ဒီဗီဒီယိုလေးမှာတပ်ပုံဘယ်လိုထည့်ရလဲဆိုပြီးမိထားတဲ့သူတွေအတွက်ပြောပြပေးသွားပါမယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးသွားပါပထမဦးဆုံးဒီလိုမျိုးရိုက်ထားတဲ့ဗီဒီယိုလေးတစ်ပုဒ်လိုမျိုးပေါ့နော်ပြီးလို့ရှိရင်စိတ်လိုက်ပါစိတ်လို့ရှိရင်ဒီမှာအတိတ်ဆိုတဲ့နေရာလေးရှိပါတယ်ပြပေးထားပါတယ်အဲ့နေရာလေးကိုနှိပ်လိုက်ပါအဲ့နေရာလေးကိုနှိပ်ပြီးသွားလို့ရှိရင်တော့ဒီအောက်မှာဒီအောက်ကအတန်းလေးမှာonly ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်ပါနှိပ်ပြီးကိုထဲခြင်းတဲ့ပုံလေးကိုယူပြီးတော့ထည့်ပါတော့ကျွန်တော်ဒီပုံလေးပဲထည့်လိုက်ပါရင်ပုံလေးကိုကိုလိုလောက်ကြီးလို့တီးလို့ရပါတယ်ပေါ့နော်လို့ရှိရင်အဲ့လက်တက်တက်မှာနေရာတကြားကြီးချထားပေးပါကိုလိုတဲ့လောက်ကဒီလက်လုတ်တဲ့အလောက်ပဲဖြတ်ပြီးတော့နော်ဖြတ်ပြီးဆိုရှင်မှာကြီးကြီးပါအားလုံးပဲစီးပြီးကြပါစေဘိုင်ဘိုင်